Messi ရဲ့မွန်ချီဆန်တဲ့အင်္ဂလန်ကိုအိမ်ပြန်ပို့လိုက်တဲ့အာဂျင်တီးနာမင်းညအရှင်မြန်ကစားခဲ့တဲ့အာဂျင်တီးနာနဲ့အင်္ဂလန်တင်းတွေရဲ့ semi final အကျိန်းနဲ့ရှိဆုံးပွဲလို့တော့ပြောလို့ရမယ်။အဲ့ပွဲကိုပွဲပြီးသုံးတဲ့အနေနဲ့ကျွန်တော်ပြုလုပ်သွားရဖြစ်။ဒီပွဲကတကယ်ကို drama အပြည့်နဲ့ကိုပြီးဆုံးသွားတဲ့ကမ္ဘာ့ဖလား semi final လို့တော့ပြောလို့ရမယ်။ Okay ပွဲပြီးမှာအာဂျင်တီးနာကအင်္ဂလန်တင်းကို2 goal 2 goal ဆိုတဲ့ရလဒ်နဲ့ comeback အနိုင်ယူပြီးတော့ final ကို back to back အနေနဲ့တက်ရောက်ပါတယ်။ Okay မက်ဆီတို့လည်းကမ္ဘာ့ဖလား final 3 ချိန်ကြောင်းတက်ရောက်ခြင်းဖြစ်တယ်။ဒီပွဲကိုကြည့်မယ်ဆိုရင်တမိုင်းဝင်ရန်ညိုးရန်လာရှိတယ်ခေတ်ဆက်လည်းတွေးဆောင်ခဲ့တယ်။နောက်နိုင်ငံကြီးနယ်ပယ်တွေမှာလည်းသူတို့နှစ်သင်းသူတို့နိုင်ငံလည်းပြည်ထနာတွေပေါက်ချတွေအများကြီးရှိတယ်တော့ပြောရမယ်။ Okay အဲ့ကိစ္စကိုလည်းပွဲပြီးမှာအာဂျင်တီးနာကောင်းကောင်းကြီးလေးတိုက်သွားတာတွေ့ရမယ်။အဲ့တော့အင်္ဂလန်နဲ့အာဂျင်တီးနာပွဲဒီပွဲကဘုရားပိုင်းတစ်ပိုင်းလုံးကြည့်မယ်ဆိုရင်ကစားပုံနဲ့ဆိုင် drama တွေပုံများတယ်။ရင်ကုန်စရာတွေလည်းအရန်ကောင်းတယ်အခွင့်အရေးလည်းနှစ်သင်းလုံးကောင်းကောင်းသုံးချနေတွေ့ရတယ်။ဒီတော့ပထမပိုင်းအနေနဲ့ပြောမှာဆိုနေစနစ်တွေ data fit တွေ analysis တွေပြောကြအောင်မရှိဘူး။ရှင်းရှင်းလေးပဲ။ဒီပွဲကပထမပိုင်းမှာဘောလုံးကန်တာလက်ဆိုင်လက်ဝဲပွဲလို့တော့ပြောရမယ်။ဘာလို့နှစ်တင်းလုံးကတစ်ခေါင်ထိတအုပ်လုံးဝင်တယ်။နောက်တစ်ခေါင်ထိတအုပ်လုံးဝင်တယ်။ဘာလဲပြောရင်ကျွန်တော်တို့ရေဘောပွဲတွေကန်တဲ့အတိုင်းပဲရန်ဖြစ်နေတော့ဖြစ်နေတယ်။ Okay ဒါပေမဲ့ပထမပိုင်းအဲ့လိုဖြစ်သွားတယ်နော်။ကွင်းထဲမှာတန်ကိုလုံးဝမကြောက်အောင်အချိန်ကပိုကောင်းလာတယ်။နည်းနည်းလေးညှိတာနဲ့ဟိုဘက်လည်းညှိတယ်ဒီဘက်လည်းညှိတယ်တဲဖို့ပဲစဉ်းစားနေတယ်တင်းတော့ဟိုမှာခက်တွေကလည်းတော်တော်ကြီးပလူပြန်တယ်တော့ပြောမယ်။ Okay ဒီပွဲကလည်း semi final မှာတော်ကြီးအကျိန်းနဲ့ရှိနှစ်တင်းလုံးကကြမ်းကြမ်းတမ်းတမ်းကစားတယ်။ဟိုဟာကတွေယူရဲတယ်နှစ်တင်းလုံးကအဲ့တော့ရှင်းရှင်းလေးပဲဒီပွဲမှာအခွင့်အရေးတွေကတိတ်အသုံးချနိုင်ပထမပိုင်းပါအဲ့တော့ဂိုးမရှိတည်ရလည်းနဲ့ပြီးဆုံးခဲ့တော့တွေ့ရမယ်ဂိုးမရှိတည်ရလည်းနဲ့ပြီးဆုံးခဲ့တယ်ဆိုပေမဲ့ပွဲကအေးဆက်ဆက်မရှိနေဘူးအရှင်ုံပြပြနဲ့သွားနေတယ်ဒုတိယပိုင်းကောင်းကောင်းဆွဲခေါ်ရတာကိုတွေ့ရမယ်တော်လေးကြီးလို့ကောင်းတယ်လို့တော့ပြောရမယ်ပထမပိုင်းကရှင်ုံရံပြင်းနေလို့ပေါ့အခုဒုတိယပိုင်းမှာပွဲကပို့ပြီးအချိန်မင်းလာတွေ့ရမယ်အမတိတိလေးကပွဲရဲ့အဖြစ်ကိုအများကြီးပြောင်းသွားတာကိုဒီပွဲကဥပမာလို့တော့ပြောအောင်အခွင့်အရေးတစ်ခုရရင်တစ်ခုအကောင်းဆုံးချနိုင်တာအင်္ဂလန်အာဂျင်တီးနာနှစ်တင်းလုံးကအခွင့်အရေးတစ်ခုရရင်ရဆိုအသုံးချနိုင်တော့တွေ့ရမယ်အဲ့တော့အင်္ဂလန်ဘက်ကြည့်မယ်ဆိုရင်ပွဲချိန်55မိနစ်ရောက်မှာဂေါ်ဒွန်ကအင်္ဂလန်တို့အဖိုးတန်ပထမဦးဆောင်ကိုတွင်းယူခဲ့ပြီးတော့အာဂျင်တီးနာတင်းကိုဦးဆောင်ခဲ့တာကိုတွေ့ရမယ်အဲ့ကိုရပြီးချိန်မှာနှစ်တင်းလုံးကတူတပြန်ကိုတပြန်တိုက်စစ်ဆင်ပြီးတော့ကစားနေတာတွေ့ရမယ်အဲ့တော့ဒါပေမဲ့ဒီနေရာမှာနီးဗျူဟာပိုင်းကကြည့်မယ်ဆိုတော့နီးပြတူချဲကိုစောက်တုံးမကြတဲ့လူစားလေးမှုစောက်တုံးမကြတဲ့ကစားပွဲလို့ရိုင်းရိုင်းတော့ပြောလို့ရမယ်အမှန်တမ်းပြောရင်ကျွန်တော်အမြဲတမ်းကမ္ဘာ့ဖလားတိုင်းမှာကျွန်တော်ပြောခဲ့ဘူးလေလို့ပါပဲအင်္ဂလန်နီးပြတွေကြည့်မယ်ဆိုရင် middle block အဆင့်တန်းတစ်ခုမှပဲရှိတယ်ဟိုအောက်တန်းလေးမှာကန်ရမယ်အဆင့်တန်းနီးပြတယ်အင်္ဂလန်ကိုအသင်းကိုကန်လူစင်းကောင်းတယ်ကျေပွင့်ကစားသမားအများကြီးရှိတဲ့အင်္ဂလန်ကိုဒီလိုနီးပြအဆင့်တန်းတစ်ခုမှသူတို့ဘာမှမလုပ်နိုင်ခဲ့ဘူးဒီလို semi final မှာလက်ပြန်ခဲ့โอเคဘာမှတော့မဟုတ်ဘူးတကိုးတွင်းပြည့်အချိန်မှာအာဂျင်တီးနာလိုအသင်းမျိုးပိတ်ပြီးဆိုတာမက်ဆီလိုကစားသမားအကြိုက်ပဲလေမက်ဆီလိုကစားသမားမျိုးကအကြိုက်ပဲလို့ကစားဟုတ်နစ်ပိတ်သူရောက်ကန်မယ်ဆိုတော့အထိုင်းနဲ့ကိုလောက်သွားတဲ့ဒီပွဲကိုโอเคလူစားလဲမှုအမားတွေကိုလည်းပြန်ကြည့်ရမယ်ဆိုရင်နောက်တန်းนี่အဓိကအသုံးပြုတယ်တကယ်တမ်းတိုက်စစ်ဆရာမချိန်မှာကျတော့လူလဲမှုမရှိတော့ဘူးထဲခဲတဲ့ကစားသမား2ယောက်လည်းပွဲကိုအဖြစ်ကိုပြောင်းလဲနိုင်တယ်မရှိကစားသမားတွေโอเคကြည့်မယ်အဲ့တော့အာဂျင်တီးနာစိတ်ကြိုက်ဖိကစားရတယ်ကောင်းကောင်းကြီးအတုံးချတယ်ခွင့်ရကိုလူပြတူချဲကအမားတွေကိုဇာတ်တိုင်းလုံးနေတာပဲတွေ့ရမယ်အာဂျင်တီးနာဘက်ကိုပြောမယ်ချီကျူးရမယ်ဆိုကစားသမားတွေရဲ့စိတ်သက်ပိုင်းချီစွမ်းတော်တော်ချီကျူးရမယ်ဥဆောင်ဖို့ပေးလိုက်တယ်အရင်ပွဲတွေကလည်းအဲ့တိုင်းပဲဥဆောင်ဖို့ပေးလိုက်ရတယ်ဆိုရင်တော့တို့ကလုံးဝပွဲကိုတန်မှုမချဘူးဒီပွဲကိုအနိုင်ကစားမယ်ဆိုတဲ့ mentality အပြည့်နဲ့ကိုကစားသွားတယ်မက်ဆီရဲ့ဥဆောင်မှုနဲ့ကစားသွားတယ်အာဂျင်တီးနာပီတာတယ်မက်ဆီကအခုချိန်ကြီးမှော်ဝင်နေတယ်โอเคအဲ့တော့အာဂျင်တီးနာဒင်းလုံးကရှေ့တက်ပြီးကစားတာကိုတွေးရမယ်အထူးသဖြင့်ချီကျူးရမယ့်ကစားတာမှာတော့ကျွန်တော်ခုနကလည်း mention ခေါ်တာအတိုင်းပဲလီယိုနယ်မက်ဆီတော်ကြီးကောင်းတယ်သူရဲ့ဖြတ်တင်မော်တွေဘောလုံးထုတ်ပုံ skill တွေကအမြဲတမ်း perfect ဖြစ်လို့တယ် solid ဖြစ်တယ်လို့တော့ပြောရမယ်
တော်ကြီးကိုတိုက်ရက်တဲ့အန်ဆိုဖာနန်ဒက်အလုံးကြည့်မှလုံးဝ quality တွင်းကိုတော့ပြောမှာဖြတ်တင်လိုက်တဲ့အလုံး easy လေးပဲကွာအန်ဆိုဖာနန်ဒက်ခေါင်းတိုက်ပြီးတော့ဂိုးသွင်းသွားတာတွေ့ရမှာလုံးဝတွေးအေးတယ်လို့တော့ပြောရမှာ39နဲ့အသက်39နဲ့လို့ပြောရမှာတော့တော်ကြီးကိုအာနာကိုကောင်းတယ်25နှစ်အရွယ်လောက်ပဲရှိတယ်လို့တော့ထင်ရမယ်ညာကသားသွားတာပဲโอเคလို့နဲ့ပွဲချိန်85မိနစ်အရာတော်ကြီးကိုလာတယ်ဖြတ်တင်ပေါ်တယ်အန်ဆိုဖာနန်ဒက်ကောင်းတိုက်ပြီးတော့ခြေဖောက်ကိုရယူသွားတယ်တွေးအေးတဲ့လူကပဲမက်ဆီတော်ကြီးလာတယ်တော့ပြောရအောင်အဲ့တော့ကြည့်မယ်နီးပြကိုကြည့်မယ်အာဂျင်တီးနားနီးပြစကာလိုလီတော်ကြီးကောင်းတယ်လူစားလဲမှုမှန်ကန်တယ်လာတာယူမာဒီနာတို့လိုကစားသမားမျိုးတွေထည့်တွင်းသုံးပြီးလာတာတွေ့ရမယ်ကိုတေချလာတဲ့အချိန်မှာပွဲပူပြီးကြမ်းလာအဲ့တော့နာကျင်ချင်းမှုအကြောင်းမှာအာဂျင်တီးနားတော့ထုံးစံတိုင်းပဲဒုက္ခပေးပြီးညာလေးနော်မက်ဆီရဲ့ဖြတ်တင်ပေးဘူးလည်းပဲလာတာယူမာတီတန်ကခေါင်းတိုက်ပြီးတော့တွင်းခဲ့ပြီးတော့ဦးဆောင်ကိုရယူခဲ့ရှင်းမဲ့လာတာယူဝင်လာတဲ့အချိန်ပါတည်းနေအင်္ဂလန်နောက်တန်းတစ်ခုတော့တော်ကြီးတိုင်ပန်းနေတာတွေ့ရမယ်နောက်ပြီးတော့သူကိုယ်တိုင်လည်းတော်ကောင်းတဲ့ကစားသမားတိုက်စစ်တွေစင်းနဲ့နေရာယူမှုတွေလုပ်တယ်အချိန်ချင်းထိုးပေါက်တယ်အနိုင်ကိုတွင်းပြီးတော့ပွဲကိုလုံးဝဆုံးတက်လိုက်တယ်အင်္ဂလန်လိုအတင်းကိုလုံးပြသွားတာအာဂျင်တီးနားအဲ့ပဲဒီပွဲပြီးအင်္ဂလန်တို့ကဒုတိယပိုင်းအစမှာဦးဆောင်နိုင်တယ်ဆိုပေမဲ့နီးပြသူချေရဲ့ sorry စောက်သုံးမကြရမှာလေစောက်သုံးမကြတဲ့လူသားလဲမှုတွေခံစစ်ပိတ်ပြီးကစားအာဂျင်တီးနားတို့တင်ကိုခံစစ်ပိတ်ကစားတာဆိုတာတော်ကြီးမမိုင်းတဲ့ကစားကိုတော့ပြောအောင်အဲ့တော့ရှင်းရှင်းလေးအာဂျင်တီးနားလုံးဝမယုံနိုင်စရာ impossible comeback ကြီးလုပ်ပြသွားပြီးတော့အင်္ဂလန်ကို semi final ဆက်မှာချန်လာခဲ့လိုက်အဲ့တော့အင်္ဂလန်တင်းက semi final မှာပြုတ်ခဲ့တဲ့အတွက်ပြင်သစ်တင်တဲ့တတိယနေရာလိုပဲကိုကစားရမယ်အာဂျင်တီးနားကတော့ final တက်သွားပြီစပိန်တင်နဲ့ကစားရမယ်အဲ့တော့သူရဲ့အသင်းကောင်းဆောင်မက်ဆီကတော့ကမ္ဘာဖလား3ချိန်တော့ကစားမှာတက်တဲ့ရှောင်းမှာ final 3ချိန်ကစားမှာဖြစ်တယ်ကဲရိတ်သက်ကြီးအောင်နီးပြသူချေကစားပွဲကိုဘယ်လိုမြင်လဲမက်ဆီကိုရောဘယ်လိုမြင်လဲဆိုတာကိုခေါင်းမှာဆွေးနွေးကြမက်ဆီကိုဘယ်လိုမြင်လဲတော့ပြောစရာမလိုမက်ဆီကအရန်ကို perfect ဖြစ်လို့မက်ဆီညာကစားပုံကိုကြိုက်တာမကြိုက်တာဆိုတာခေါင်းမှာဆွေးနွေးပါပြီးလို့ရတယ်โอเคကျွန်တော်တို့ final ပွဲနဲ့တတိယလူပွဲမှာကျွန်တော်တို့ပြန်ဆုံမယ် MB1 ကလာကြည့်ပါကျွန်တော်တို့ page TikTok Facebook YouTube မှာရှိပါတယ်ကလပ်ပွဲစဉ်တွေမကြမီလာပါမယ်အားလုံးထပ်တွေ့ကြပါကျေးဇူးတင်ပါတယ်